ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ကျောင်းဒီနေ့မှာတော့ဘဝအတ္တတာထဲမှာဖခင်ရဲ့ချီးမြှောက်ခြင်းခံရဖို့ဘဝအတ္တတာထဲမှာကျွန်တော်တို့ကြီးမြတ်တဲ့တာဝန်တွေကိုလှုပ်ဆောင်နိုင်ဖို့ရန်အတွက်အသေးမွေးဆုံးကိစ္စကနေသစ္စာရှိစွာစတင်လှုပ်ဆောင်ဖို့ဆိုတဲ့အကြောင်းကိုခွန်အားပေးခြင်းပါတယ်။ကြီးမားစွာစဉ်းစားပါအသေးဆုံးကစတင်ပါ။ပြောစကားလေးတစ်ခွန်းရှိပါတယ်။ Think globally, start locally.Think globally. သင်ရဲ့ဘဝအတ္တတာထဲမှာကြီးမားစွာစဉ်းစားပါ။ဒါပေမဲ့စတင်ရင်တော့တဲ့ step locally အသေးငယ်ဆုံးကိစ္စကနေပြီးတော့စတင်ပါ။လူတော်များများကကြီးမားတဲ့ကိစ္စတွေကိုလှုပ်ဆောင်ခြင်းပါလေ။လူအများစွာရဲ့အတိမတ်ပြုမှုကြီးမြောက်မှုကိုလူတိုင်းခံခြင်းပါလေ။ဒါပေမဲ့ကြီးမားတဲ့ကိစ္စတွေကိုလူတွေကလှုပ်ချင်တော့ညာလေ။အသေးမွဲကိစ္စတွေကိုစိတ်ဝင်စားဖို့။အသေးမွဲကိစ္စတွေကိုလှုပ်တဲ့အခါမှာတစ္ဆာမရှိဘူးဆိုရတယ်။အသေးမွဲကိစ္စတွေကိုသင်ကအကောင်းဆုံးလုပ်မယ်ဆိုရင်ဘုရားသခင်အသင်ကိုချီးမြှောက်ပြီးတော့ကြီးမားတဲ့ကိစ္စတွေကိုသင်ကတာဝန်ယူလာရမယ်ဆိုတော့ကိုဒေသမှာကျမ်းစာမှာဖော်ပြပါတယ်။ရှမသက်ခိုင်း25အပိုင်ငယ်23မှာသခင်ရှုကဘယ်လိုပြောလဲဆိုရင်"တာရုတစ္ဆာရှိသောငယ်သားကောင်းသင်သည်အမှုငယ်၌တစ္ဆာစောင့်လေပြီ။များစွာသောအမှုအခွင့်ကိုသင်၌ငါအပေးမည်။"သခင်ရှုကဘာပြောလဲဆိုရင်တာရုတစ္ဆာရှိတဲ့ငယ်သားကောင်းသင်ဟာအသေးငယ်တဲ့အမှုမှာတာရုတစ္ဆာရှိမယ်တစ္ဆာရှိစွာလုပ်ကြမယ်ဆိုရင်အမှုငယ်၌တစ္ဆာစောင့်မယ်ဆိုရင်များစွာသောအမှုခွင့်ကိုဖခင်ကအပ်ပေးမယ်ကြီးမားတဲ့ကိစ္စတွေကိုသင်တာဝန်ယူပြီးတော့လှုပ်ဆောင်ရမယ်ဆိုတာကိုသခင်ရှုကဖော်ပြပါဒါကြောင့်မို့လောကမှာအသက်ရှင်တဲ့အခါမှာသူများမလုပ်ရှင်တဲ့အလုပ်ဖြစ်ပါစေသင်ရုံးမှာဖြစ်စေကျောင်းမှာဖြစ်စေအိမ်မှာဖြစ်စေရက်ကွက်ထဲမှာဖြစ်စေအသေးမွှားလုပ်လေးတွေကိုတစ္ဆာရှိစွာအကောင်းဆုံးလှုပ်ဆောင်ပါအဲ့ဒါကသင်ကိုကြီးမြတ်တဲ့လူတယောက်ဖြစ်လာစေမှာဖြစ်တယ်သေးမွားတဲ့အလုပ်တွေကိုတစ္ဆာမရှိဘူးဆိုရင်ကြီးမြတ်တဲ့အလုပ်ကိုဘယ်သူမှသင်ကိုအမမဟုတ်ဘူးဆိုတာတွေ့ရပါတယ်သခင်ယုခွတ်တော်ဖခင်ကကြီးမြတ်တဲ့ဖခင်ဖြစ်ပါလေလောကလူသားအားလုံးကိုကယ်တင်ဖို့အတွက်ဒီလောကကြီးကိုဆင်းကြွလာတယ်လူစားတိဖြစ်ကိုခံယူတယ်တလောကလုံးထာဝရအသက်ရဖို့အတွက်လောကတိုင်းမှာအသေးခံတဲ့အမှုကိုလုပ်ပါတယ်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပါတယ်ဒီကြီးမားတဲ့လူသားမျိုးဆက်တလောကလုံးကိုကယ်တင်ဖို့ရန်အတွက်သခင်ယုစတင်ခဲ့တဲ့မွေးဖွားခဲ့တဲ့မြို့ကဘယ်မြို့လဲဆိုရင်တော့ဘက်လင်ဆိုတဲ့မြို့ဖြစ်ပါတယ်။တမန်ကျမ်းစာထဲမှာဘယ်လိုရေးထားလဲဆိုရင်အဲ့ဒီဘက်လင်မြို့ကတဲ့မြို့တို့တွင်မြို့ငယ်မြို့ရုပ်ဖြစ်တယ်။မြို့သေးသေးလေးပါပဲတဲ့မြို့ကလည်းမြို့ငယ်မြို့ရုပ်ဖြစ်တယ်။အဲ့ဒီမှာတလောကလုံးကိုကယ်တင်မဲ့သခင်ဖခင်ကမွေးဖွားလာခဲ့တယ်ဆိုတာတွေ့ရတယ်။ဒါကဘာလို့ညွန်ပြနေလဲဆိုရင်ကြီးမားတဲ့အမှုကိစ္စကြီးကိုသခင်ရှုကဆောင်ရွက်ဖို့အတွက်အသေးမွဲအသေးငယ်ဆုံးမြို့ကနေစတင်ပြီးတော့အသေးငယ်ဆုံးအမှုကိစ္စကနေစတင်ပြီးတော့လှုပ်ဆောင်နေဆိုတော့ကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့ဒီနေ့မှာခွန်အားပေးခြင်းတဲ့အရာကတော့သင်ပါပဲလို့လို့အကောင်းဆုံးလုပ်ပါ။ Whatever you do just do the best အကောင်းဆုံးလုပ်တဲ့သူကကြီးမြတ်တဲ့ကိစ္စတွေကိုတာဝန်ယူရတယ်အချို့ကအသေးမွေးဆိုတိတ်ဆိတ်ဝင်စားပါအောင်ကြီးမားတဲ့အလုပ်တွေကိုပဲဟာမန်နေဂျာလောက်မှအာသူများအထက်ကိုရောက်မှအာနာရှိမှမဟုတ်ပါဘူးသင်တပြက်စီးတဲ့လှဲတဲ့အလုပ်ကိုလုပ်ရင်ပြောင်းလဲဖို့လိုအပ်ပါတယ်တန်ရှင်းအောင်လဲဖို့လိုအပ်ပါတယ်သင်ကပကံစီးတဲ့အလုပ်ကိုလုပ်သည်ဖြစ်စေပကံကိုပြောင်းအောင်စီးဖို့လိုအပ်ပါတယ်သင်အိမ်မှာသင်လုပ်နေကြအလုပ်လေးတွေကိုပဲသင်အကောင်းဆုံးလုပ်မယ်ဆိုရင်ကြီးမားတဲ့အလုပ်ကိုဖရာသခင်သင်ကိုပေးအပ်မှာဖြစ်ပါတယ်သင်ဟာကြီးမားတဲ့လူတစ်ယောက်ကြီးမြတ်တဲ့လူတစ်ယောက်ဖြစ်လာမယ်ဆိုတော့ကိုကျောင်းတွေ့ရပါတယ်။အဲမို့သင်လုံနေတဲ့အလုပ်ကသင်းငယ်နေပါစေ။သင်ယခုရောက်နေတဲ့ဘဝကနှုံချနေပါစေ။စိတ်ပျက်စရာအခြေအနေတွေကြုံတွေ့ရပါစေ။ကိစ္စမရှိပါဘူး။ပြဿနာမရှိပါဘူး။သင်လုံနိုင်သမျှသင်လုံသမျှကိုအကောင်းဆုံးလုပ်ဖို့အတွက်အင်မတန်ရည်ကြီးတယ်။အချိန်တန်ရင်ဖခင်ကတစ္ဆာရှိတဲ့သူကိုပဲချီးမြှောက်ပါတယ်။ကျောင်းတမန်ကျမ်းစာထဲမှာယောသက်ကသူ့ရဲ့ဖခင်အိမ်မှာနေတဲ့ခါမှာသူကအဖေစကားကိုနားထောင်နေအကောင်းဆုံးသားဖြစ်တယ်ဆိုတာတွေ့ရတယ်။သူ့အကိုတွေကသူ့ကိုမနာလိုပဲနဲ့အဲယောသက်ကိုကျွံဖြစ်တိုင်းတစ်ပွားကိုရောင်းစားလိုက်တယ်။အေဂုတုတိုင်းပြည်ကိုကျွံဖြစ်ရောက်သွားတယ်။အေဂုတုတိုင်းပြည်မှာကျွံဖြစ်ရောက်တဲ့ခါမှာလေတဲ့အကောင်းဆုံးကျွံဖြစ်တယ်တဲ့။ဒီယောသက်ဘွားအသက်တော်ကိုကျွံကြည့်ရင်ဘာပဲလုပ်လို့အကောင်းဆုံးလုပ်တယ်ဆိုတာတွေ့ရတယ်။အဖေအိမ်မှာနေတော့လည်းအကောင်းဆုံးသားပဲ။ကျွံဖြစ်သွားတော့လည်းအကောင်းဆုံးကျွံပဲ။နောက်ကျွံထဲမှာအကောင်းဆုံးဖြစ်တဲ့ခါမှာတဲ့သူကပေါတိဖာဆိုတဲ့အမတ်တယောက်ရဲ့အိမ်မှာကျွံသွားဖြစ်တယ်။အကောင်းဆုံးသူလုပ်တဲ့ခါမှာတဲ့ဟာပေါ်ဒီဖာကြီးကမျက်စိကျတယ်။ဟာဒီလူငယ်လေးမဆိုးဘူးနော်။နောက်ဆုံးမှသူ့ကိုပါခန့်လိုက်လို့ဆိုအိမ်အုပ်ခန့်လိုက်တယ်။တအိမ်လုံးကိုထိန်းချုပ်ရတဲ့
ain't oh yadu, we a chin canyaris, do ya? A gongs on chumpillo. Ain't oh pidole, this sashi de ain't opiate. Adi podi paye. A mudumia. Jotaka te chore kamare. Tu yoja, a pianorage kama. Jotago, tunella apo. Need ain't twist on elu. Tomajanama, do yawa. Tama jotaka. Tumia tamia and a piamara kizaga, payama jai foos or tide kama. Tumalopu. The name are two. The body by a mudumiga. Two of Jackie to a kama. Yoda go to ne apo twist on. Yoda ga nyena kama. Yoda ain't you sweetheart. Yoda ga twabia, and also. Twabia kama. Yoda go, chow charlie. Dima, Yoda ngago. Macong jambo. Lode. Dima two ain't jange vare, lupure kama. Yoda ga. Goye, the can, maymao. Macong jan simune. Matiaso sway can have your town nail dore. ထူးဆန်းပြန်အောင်ဗျထောင်ထဲရောက်သွားတဲ့အချိန်မှာလေအကောင်းဆုံးထောင်သားဖြစ်နေပြန်အောင်ထောင်ထဲမှာထောင်သားချင်းချင်းတော့လူဆိုတာထောင်ထဲရောက်သွားပြီဆိုရင်ဘယ်သူမှကောင်းကောင်းမနေတော့ပါဘူးကိုလုံးနိုင်တဲ့လုပ်လေးလုပ်မယ်ဒါပေမဲ့ ထောင်အုပ်ဖြစ်တဲ့ခါမှာလဲတစ္ဆာရှိစွာအကောင်းဆုံးလှုပ်ဆောင်နေအဲ့ဒီထောင်ထဲမှာလူနှစ်ယောက်ကြလာတယ်ဖလားတော်ဝင်နဲ့စားတော်ဝင်ဖလားတော်ဝင်ဆိုတော့ဘုရင်ကိုစပီးရေးဆက်ရတယ်သူဖြစ်တယ်စားတော်ဝင်ကတော့ဘုရင်ကိုထမင်းပွဲပြင်ဆင်ပေးရတယ်သူဖြစ်တယ်သူတို့နှစ်ယောက်ကဘုရင်နဲ့ပြဿနာတက်ပြီးတော့ထောင်ထဲကိုရောက်လာတယ်သူတို့အိမ်မက်မက်တယ်အဲ့ဒီအိမ်မက်တွေကသူတို့နားမလ
ရင်ပြန်ချိမြောက်တယ်ဒီနေရာမှာကြည့်ပါသူတို့နှစ်ယောက်အိမ်မက်မက်တာယောသက်နဲ့ဘာဆိုင်လဲဒါပေမဲ့သူတို့ဟိုယောသက်ကကူညီပေးတယ်ဆိုတာတွေ့ရတစ်ချိန်ဖလားတော်ဝင်ကနန်းတော်ထဲမှာပြန်ပြီးတော့ဘရင်ကိုစပြည့်ဆက်ရတဲ့အလုပ်ကိုပြန်ရပါတယ်တနေ့မှာအဲ့ဒီဖာရောဘရင်အီဂျစ်အဲကုတုဘရင်ကအိမ်မက်မက်တယ်သူ့အိမ်မက်နဲ့ကိုဘသူမှအနက်မဖော်နိုင်ဘူးအဲ့ဒီချိန်မှာဒီကုနာဖလားတော်ဝင်ကဟာသူထောင်ကြတော့ကထောင်ထဲမှာသူ့အိမ်မက်နဲ့ကိုဖော်ပြခဲ့တဲ့လူငယ်လေးတယောက်ရှိတယ်အာသူရောသက်ပဲဟာဒါဆိုသွားခေါ်ကြီးရောသက်ကိုသွားခေါ်ပြီးတော့ဘယင်ကသူ့ရဲ့အိမ်မက်နဲ့ကိုပြောပြသူ့ရဲ့အိမ်မက်ကတော့ထူးဆန်းတယ်ဝါဖြိုးတဲ့ဇပန်နံခုနှစ်ခုကိုတဲ့ပိန်တဲ့ဇပန်နံခုနှစ်ခုကစားလိုက်တယ်ဝါဖြိုးတဲ့နွားခုနှစ်ကောင်ကိုတဲ့မြစ်ကန်းနာပေးကတက်လာတဲ့ပိန်တဲ့နွားခုနှစ်ကောင်ကစားပလိုက်တယ်အဲ့ဒါဘာလဲဒီနေ့ဘုရားသခင်ရောသက်ကိုအိမ်မက်အနက်ကိုဖော်နိုင်တဲ့ဉာဏ်ပညာပေးထားတဲ့အခါမှာရောသက်ကပြောပြတယ်အရှင်မင်းကြီးဒါကတော့ဝါပြောတဲ့ဇပန်နံခုနှစ်ခုကတော့ဝါပြောခြင်းခုနှစ်နဲ့အရှင်မင်းကြီးတိုင်းပြည်မှာဖြစ်မယ်ပိန်လီတဲ့ဇပန်နံခုနှစ်ခုကတော့အစာခေါင်းပါခြင်းခုနှစ်နဲ့ဖြစ်မယ်ဒီလိုပါပဲကုနာကဝါပြောတဲ့နွားခုနှစ်ကောင်ဆိုရလဲဝါပြောခြင်းခုနှစ်နဲ့ဖြစ်မယ်ပိန်လီတဲ့နွားခုနှစ်ကောင်ကဒီဝါတဲ့နွားကိုမြိုလိုက်တယ်ဆိုတာကြတော့ဝါပြောခြင်းခုနှစ်နဲ့ပြီးရင်အစာခေါင်းပါခြင်းခုနှစ်နဲ့ဖြစ်မယ်ဆိုတာအတိတ်ပဲဖြစ်ပါတယ်လို့ရောသက်ကပြောဟာရောသက်ကသဘောကျတယ်ဘယင်ကတိတ်ပြီးတော့သူ့ရဲ့ပညာရှိမူးမတ်တွေတောင်မဖြေနိုင်တဲ့ကိစ္စကိုရောသက်ကဖြေနိုင်တယ်ဟာဒါဘာလို့လဲဟာ तू อ่ะအဂုတုလူမျိုးမဟုတ်ပါဘူးဟိဗေဟိဘရူးလူမျိုးတယောက်ဖြစ်ပါလေဟာရတယ်ဘာမှဖြစ်ဘူးသူ့တော့ငါဒုတိယဘယင်ကန်နေနဲ့ခန့်လိုက်မယ်ဒီနေ့ကစပြီးတော့ရောသက်အမိတ်မရှိရင်ဘယ်သူမှဘာမှလုပ်ခွင့်မရှိဘူးဟာ तू နန်းတော်မှာကြီးမားတဲ့ယာလူပေးလိုက်တယ်နန်းတော်အုပ်ဖြစ်သွားတယ်တိုင်းတစ်ပါးသားဒီအီချစ်နိုင်ငံသားလည်းမဟုတ်ဘဲနဲ့နန်းတော်အုပ်ဖြစ်သွားတယ်နန်းတော်ဖြစ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ပါဘူးရောသက်ကဘဝအတ္တတားထဲမှာအမဲဆက်ရှိထားရလို့ဖြစ်ပါတယ်။ထောင်သားဖြစ်ပါတယ်။ထောင်သားတယောက်ကိုဒီလိုနိုင်ငံရဲ့အကြီးအကဲယာတူးကိုပေးဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူး။ဒါကရောသက်ရဲ့တစ္ဆာရှိတဲ့အပေါ်မှာဖခင်ရဲ့ချီးမြှောက်ခြင်းဖြစ်ပါတယ်။အဖေအိမ်မှာအကောင်းဆုံးသားဖြစ်တယ်။သူများတိုင်းပြည်မှာကျွံသားဖြစ်တယ်။ကျွံထဲမှာလည်းအကောင်းဆုံးကျွံဖြစ်တယ်။အကောင်းဆုံးကျွံဖြစ်လို့ချီးမြှောက်ခံရတယ်။အဲ့ဒီပေါ်တီဖာရဲ့အိမ်မှာအိမ်အုပ်ယာတူးဖြစ်တယ်။အိမ်အုပ်ယာတူးဖြစ်တော့လည်းအကောင်းဆုံးအိမ်အုပ်လုပ်ကိုလုပ်တယ်ပေါ်ဒီဖာမိမကသွေးဆောင်တဲ့အခါမှာထောင်ကြတယ်ထောင်သားဖြစ်တော့လေအကောင်းဆုံးထောင်သားဖြစ်တယ်ထောင်သားကနေပြီးတော့ထောင်အုပ်ဖြစ်တယ်သူများကိုကျေးဇူးပြုတယ်နောက်ဆုံးနန်းတော်အုပ်ထိဖြစ်လာတယ်ဒါကရောသက်အသက်တာထဲမှာအသေးမွှဲလေးတွေတစ္ဆာရှိစွာလုပ်ခဲ့တယ်မိတ်ဆွေတင်းရဲ့ဘဝအသက်တာထဲမှာလည်းတင်းအိမ်မှာနေတဲ့အခါမှာတင်းနေစဉ်ကိုစားတဲ့ပကံကိုအကောင်းဆုံးပြောင်းအောင်ဆေးမယ်ကိုရဲ့အိတ်ရောင်အကောင်းဆုံးတင်းတန်ရှင်းအောင်လုပ်မယ်တဲ့ရဲ့နေ့စဉ်လုပ်ငန်းလေးတွေကိုပဲတင်အကောင်းဆုံးလုပ်မယ်ဆိုရင်ဒီနေ့တင်ရကြီးမားတဲ့လုပ်ငန်းကိုတာဝန်ယူရမယ်လို့ဖြစ်တယ်။
Rajamu, then go yawn it near, then she near, then balonile, a yim jiba. Then below say the one a lowless or a boy jiba. Then a do amuma, the summer she was winning. Payat can't think of cheat emu, or be well. Then a muma, then at this ashi may, down when she on lomas winning, a genius on payat can't think of, she mama, pibare, Rajamu, whatever you do, just do the best. Then barbe lolo, a gongs on loba, a gongs on lochea, then oh. Pay Chimiochin, Payanine, Gunaga Yoda da Jiba. Do ye nizin boa at the darema? Barbe lolo, a gonzon locajia, a chema, duo, Gimare Ludio, Pisides, or do ya? Ajamo, Chedoni Gumona, Yelsi die. Then ye boa da darema. Have ye seen Lady Pisse, began see the Pisse. Do me amalochin a ho, a nizon logo lower the Pisse. A gonzon lo liba. Then ye boa da darema. A Gimiason Senzava. A thing is on logo, then lonely at a chema way. The a thing is on this ashin. Piagangao, Chimia de Niago, Chimia Mesrago, Tim Yolimbido, then at the Arema, then globally, stealth locally, Chimas or Tin Senzaba. Tabime, a thing as on Logani Satema. Babe Lolo, a thing as on Lodrigo, a consul Luciape, Pia Chimio Chimio Cayabu, Wingabare, Alamboma, Piacin, Congi Bibazi.